ဒီနေ့ခေလူငယ်တွေကြားဆောက်စာပေလေးလာမှုအားနည်းရခြင်းအကြောင်းတစ်ခုကတော့လူငယ်တွေကြားထဲမှာပျော်ပြေးရေးကဏ္ဍတွေများလာတဲ့အတွက်ရတ္တစာပေလေးလာမှုပိုင်းအားနည်းလာရတယ်လို့ Shemu di magazine Tawanga Edida, Umyo Minyinga Piobare. Miamanangama, a cha, Piobu, Kisari, Pala Bio, a cha, and then they made a polare, not a cha, Lumina Panibu, the Bolagara, Yadasa, remember, Ane Walter, Dotria, Napina Bama, Yamasabi Bama, Anela, Yamasabi, Wu, Kaumi, and Yahu, Jamaka, Bioma. So Arika Jaro, Sapi Baisayama, Anela, Sapi Chala, Sapi Zino, I think, Samuel, Sapi Zia, John Kuwe, Pippali. နေပညာဖွံ့ဖြိုးလာတဲ့ခေတ်ဖြစ်တဲ့အတွက်လူငယ်တို့ကြားထဲမှာအင်တာနက်ဂိမ်းဆော့ကစားကြတာတွေကိုသာဦးစားပေးလာကြတာဟာလေရတ္တစာပေကြားစင်းခြင်းရဲ့အကြောင်းရင်းတစ်ချက်ဖြစ်တယ်လို့ပြောကြပါတယ်။လူငယ်တို့ကြားထဲမှာရတ္တစာပေဖတ်ရှုလေ့လာဖို့လိုအပ်နေတယ်လို့စာရေးဆရာတွေကထောက်ပြကြပါတယ်။ရတ္တစာပေဟာလူတို့ရဲ့နှလုံးသားကိုခံစားတတ်စေအောင်ဆွမ်းဆောင်ပေးနိုင်တာမို့ လူသားစိတ်ပုံမရှိလာနိုင်လိမ့်မယ်လို့စာရေးဆရာမှာနှိမ့်မိုက်အင်ကသုံးသပ်ပြောပါတယ်။ကျွန်တော်တို့ကလေးစာပေတွေကျွန်တော်တို့မြန်မာနိုင်ငံမှာ ဟိုတော့တကယ်ကိုအခြေတော်ရှိခဲ့တယ်အခုအားနေလာပြီပေါ့ဒီအနောက်နိုင်ငံတွေဒီမိုကရေစီနိုင်ငံတွေအားလုံးမှာကလေးတို့သူမူချိုမာတွေကတဘာဝတရားနဲ့ရင်းနှီးအောင်သူကသင်ပေးတယ်ကျွန်တော်တို့အဲ့လိုလက်တွင်ပြုတ်ပေးနိုင်စာပေနဲ့ထိဆက်ပေးရသို့တော်냐လေဒီနေ့အဲ့ဒီဟာတွေပျောက်ကုန်တယ်အခုကလေးတွေကစာမဖတ်တော့ဘူးတဲ့ဂိမ်းနေနေကြပြီနီးပညာအသက်အဆန်းကိုဖမ်းဆုပ်တာတော့ကျွန်မကျေးဇူးတင်တယ်သ
ตุ๊ตาอ้งนอกกูอลุบไปตะโลยะตาหนะลงหน้าออกอาบีดาหนะลงหน้าเนี่ยคันซ้าตัดมาจมารุต้ายปีเนี่ยอนาคตเนี่ยลูตาสิปูชิมั้ยหนูจมาเทนยะตาสาบีผู้မျိုးลาผู้ยามาดิเนี่ยမျိုးเสร็จติลุงเหงื่อฤดูสาเปเลราไลซ้าနိုင်ရဲ့အတွက်ยะตาสาบีฤดูบูลาแรงอเส้จ้องติงงานษาฤดูก็นี่สาติบีโหโมแท้ท้วยเต็นจ้าเปปูลุอัดเดะหลูสายเสียมามัดตีดาซ้านจ้องก็ပြောပါတယ်จ้องติงงานษาฤดูเนี่ยยะตาสาบีปูบ้องနိုင်ဖို့ပေါ့เ
ဒီကျွန်တော်တို့ရဲ့ဒီဟိုရှင်းရှင်းပြောရင်ရင်ကျဲမှုစိတ်ဓာတ်တွေခေါင်းပါလာလို့ဆိုတာဒါဒီမှာအများကြီးမူတည်တယ်ဆိုတော့ကျွန်မတင်တဲ့ ရည်သွေးပြွားတယ်ရတာစာပေတွေပေါ်ထွက်လာဖို့လိုအပ်နေတယ်လို့လည်းပြောကြပါတယ်ရည်သွေးပြွားတယ်ရတာစာပေတွေပြင်းပြပေါ်လာနိုင်မှုဆိုတာဟာစာအုပ်စာပေတွေထဲမှာနေရှိတဲ့အတွက်စာများများဖတ်တဲ့အလေ့အကျင့်လိုအကြောင်းစာရေးဆရာရဲရှမ်းကပြောပါတယ်စာရေးတယ်ဆိုတာကလေသူကဒီကအခြေခံအကြောင်းရတော့သူကလည်းခံစားတတ်မှာသူကခံစားမှုအကောင်းရမယ်အဲ့လိုခံစားမှုအကောင်းနေဆိုတာကရှင်းပြောရင်သူ့ရဲ့နှလုံးသားလေးလည်း
ဒီနေ့အချိန်ခါမှာစာပေရေးသားမှုလွတ်လပ်ခွင့်ရနေပြီဖြစ်တာမို့ရတ္တစာပေဖတ်ရှုလေ့လာမှုပြန်အားကောင်းလာနိုင်ဖို့လိုအပ်နေပြီဖြစ်ကြောင်းတုံ့တက်ပြော